မြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံအကြားငါးနှစ်တက်တန်းရှိတဲ့စံကုန်သွယ်မှုဆိုင်ရာနားလည်မှုစာကျွမ်းလွှာကိုနှစ်ဖက်လက်မှတ်ရေးထိုးဖို့ဆောင်ရွက်နေတယ်လို့စစ်ကောင်စီလောက်ခံစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံအကြားဂျီ2ဂျီစနစ်နဲ့ဆန်ရောင်းဝယ်နိုင်ရေးအတွက်နားလည်မှုစာကျွမ်းလွှာကိုပြီးခဲ့တ
စံကုန်သွင်းမှုဆိုင်ရာနားလည်မှုစာချုပ်လာကိုအခုလအတွင်းမှာလက်မှတ်ရေးထိုးနိုင်မှုနှစ်ဖက်ဆောင်ရွက်နေတယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်အရင်ရေးထိုးထားခဲ့တဲ့နားလည်မှုစာချုပ်လာအရာဘင်္ဂလားဒေ့ရှ်နိုင်ငံဟာမြန်မာနိုင်ငံကနေ2029ခုနှစ်စက်တင်ဘာကနေ2029ခုနှစ်စက်တင်ဘာအထိဝယ်ယူဖို့သဘောတူညီခဲ့တာဖြစ်ပါတယ် ဒီသဘောတူညီချက်အရမြန်မာနိုင်ငံစံစပအတင်းကျုံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံစားနပ်ရိက္ခာဝန်ကြီးဌာနစားနပ်ရိက္ခာညွှန်ကြားမှုဦးစီးဌာနတို့အကြားအယောင်းစာချုပ်တွေချုပ်ဆိုပြီး2022ခုနှစ်မှာစံတန်းချိန်တသိန်းမြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုတင်ပို့ရောင်းချထားခဲ့တာဖြစ်တယ်ဆိုတာကိုလည်းထုတ်ပြန်ချက်စီးရင်တွေကနေသိရပါတယ်မြန်မာနိုင်ငံကစံပြပတင်ပို့မှုကတော့အခု2023နှစ်23
ne American dollar tan 300 jaw po gon win win yashi tha de lo myama naingan san saba atin chauk ga thauk pyan ne sin a ya ti ya ba de sakang si ana taing pi naw ma tai mi si bwa yi a phat phat ga ja san la de lo si bwa yi ba ma le twin a su ne sai pyo yi gon ja ji ji myet ni da de chong twin ni ya de a pyin paripak kha tai pwae de phit bwa ni de ni ya de ta rwe ma တောင်သူတွေလဲရမလောက်ကင်နိုင်တာကြောင့်မြန်မာနိုင်ငံရဲ့ဆန်စပါးထွက်ရှိမှုလဲရော့ကျနေတာဖြစ်ပါတယ်ရှင်